အားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးမှာမျှဝေဆွေးနွေးပေးသွားမှာကတော့ဒီဆဲကွက်တွေအထဲမှာပေါ့နော်ဒီလိုဒီ Excel ဆဲကွက်တွေအထဲမှာရိုက်လို့ရတဲ့အရာပေါ့နော်ပြောချင်တဲ့အဓိပ္ပာယ်ကဒီဆဲကွက်တစ်ခွက်ချင်းစီမှာထည့်နိုင်တဲ့ရိုက်လို့ရတဲ့အရာတွေမှန်တယ်များကိုဘာလို့ထားလို့ရလဲဆိုရင် data validation ပေါ့ကန့်သက်ထားလို့ရပါတယ်ပြောချင်တာကဥမာပုံမှန်ဆိုရင်အခုလောလောဆယ်ဘာမှမလုပ်ထားတဲ့အခြေအနေမှာကြိုက်တဲ့ဆဲကွက်မှာနံပါတ်တွေလည်းရိုက်လို့ရတယ်ပြောချင်တာစာသားလည်းရိုက်လို့ရတယ်နံပါတ်လည်းရိုက်လို့ရတယ်ကိန်းဖြည့်လည်းရိုက်လို့ရတယ်တသမလည်းရိုက်လို့ရတယ်ပြောချင်တာဘာမဆိုအကုန်ရိုက်လို့ရတယ်ဥပမာရက်ဆွဲပဲရိုက်အောင်မလားဒီနေ့ရက်ဆွဲလည်းရိုက်လို့ရတယ်အချိန်ရိုက်လို့ရတယ်ဒါဒီပါလဲဆိုရင်ပုံမှန်တမယိုချအနေနဲ့ကဒီမှာကခွင့်ပြုထားတဲ့အရာကဘယ်အရာမဆိုရိုက်ခွင့်ပြုတယ်ဆိုတဲ့အရာကိုရွေးချယ်ထားလို့ဖြစ်ပါတယ်ဗီဒီယိုလေးမစခင်မှာကျမရဲ့ YouTube channel နဲ့ Facebook page တွေကို like and share subscribe လုပ်ပေးဖို့တောင်းဆိုပါရစေကျေးဇူးတင်ပါတယ်ဆိုတော့ဒီမှာကကျမက exam နဲ့တစ်ချက်ကြည့်အောင်ဥပမာနော်ဒီမှာဒီ B column ပေါ့နော် B column တစ်ခုလုံးကိုပဲယူလို့ရတာမဟုတ်ရင်ဒီကန့်သက်ခြင်းနဲ့ဆဲကွက်လေးကိုကြိုက်တဲ့ဆဲကွက်ကိုဒီလိုဆက်လက်မှတ်လို့လည်းရတယ်ဒီမှာတော့ကျမဒီ B column တစ်ခုလုံးကိုဆက်လက်မှတ်လိုက်မယ်မှတ်ပြီးရင်ဘယ်သွားမလဲဆိုလို့ရှိရင် data တွေကနေ data 2ဆိုတဲ့ group ထဲမှာ data validation ဆိုတာလေးရှိပါတယ်ဒီမှာ data validation လေးတွေ့ပါသလား data validation တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတဲ့အခါကျရင်ဒီဘက်မှာဒီ setting ဆိုတဲ့နေရာမှာဒီမှာသုံးခုရှိရ tab က setting ရဲ့ import message ရဲ့ error alert ရဲ့အဲ့ setting မှာတစ်ချက်ကြည့်မယ်ပုံမှန်က validation criteria validation ဆိုတဲ့အဓိပ္ပာယ်ဒီကန့်သက်တာပါဘာကိုကန့်သက်ထားလဲဆိုပုံမှန်ဒီမှာ allow ဆိုတဲ့နေရာမှာပေါ့နော်ပုံမှန်ဆိုရင် sorry ဒါဟိုပေါ့နော်ကျွန်မကစမ်းသပ်ထားလို့ပါပုံမှန်ဆိုဒီမှာက any value ဆိုပြီးမှပေါ်ပါလိမ့်မယ်any value လို့ပေါ်နေတဲ့အတွက်လည်းဘယ်ဆက်ကွက်မဆိုဘာမဆိုရိုက်လို့ရတယ်ဘာကြောင့်မို့လဲဒီနေရာမှာ any value ဖြစ်နေလို့ဒါဆိုကျွန်မက any value မဟုတ်ဘဲနဲ့ကျွန်မကဒီမှာ whole number လို့သတ်မှတ်လိုက်ပြီဆိုပါစို့ဒါဆို whole number ဆိုဒီမှာကိန်းပြည့်တွေပဲထည့်ခွင့်ရှိမယ်ကိန်းပြည့်တွေပဲထည့်ခွင့်ရှိတဲ့အခါကျရင်ဒီမှာ data ဆိုတဲ့နေရာမှာဒီမှာသူ့ရဲ့ကိုကြိုက်တဲ့လက္ခဏာကိုရေးလို့ရတယ် between ဆိုဘယ်နဲ့ဘယ်ခြားရွေးမလဲပေါ့ဥပမာပေါ့နော်ကျွန်မကတစ်ကနေ100ခြားအဲဆိုဒီမှာ minimum နေရာမှာ1ပေါ့နော် maximum မှာ100ပေါ့ဆိုဒီမှာ between လို့ရေးတဲ့အခါမှာတစ်ကနေ100ခြားပဲဒီ column B ကိုရိုက်ခွင့်ရှိတယ်တစ်ကနေ100ထက်ကျော်သွားရင်သူလက်မခံဘာကြောင့်မို့လဲဒီဆဲခွက်ကိုတစ်ကနေ100ခြားပဲရိုက်ပါလို့ဒီမှာကန့်သက်ထားတဲ့အတွက်အဲ့ဒါကို data validation လို့ခေါ်ပါတယ်။ကိုကတကယ်လို့ between မကြိုက်ဘူးဒီမှာ not between နဲ့ရတယ်ဒီမှာအများကြီးပါ equal to not equal to greater than less than greater than equal အကုန်စမ်းသပ်လို့ရပါတယ်။ကျွန်မက between ကိုပဲစမ်းပြလိုက်ဆိုတော့ between ကဒီမှာတစ်ကနေ100ခြားလို့ကန့်သက်လိုက်တယ်ပဲဆိုပါစို့ဆို okay ဆိုရင် column B ကိုဆက်လက်မှတ်ပြီးတော့ကန့်သက်ထားတာဖြစ်တဲ့အတွက် column B တစ်လျှောက်လုံးမှာတစ်ကနေ100အကြားပဲသူကလက်ခံနိုင်မယ်ဆိုကျွန်မကတစ်ကနေ100မဟုတ်တာကိုစမ်းကြည့်အောင်maybe 0ကဲဆိုရင်ကြည့်လိုက်ပါဆိုတော့ तू ကဒီမှာဖားလဲဆိုရင်ဒါကကျမကဒီပုံမှန်ဆိုရင်ဒီ message လေးမပေါ်ပါဘူးเนาะခဏလေးဆိုရင်ကျမကဒီ message တွေကကျမစိတ်တိုင်းကြဖန်တီးထားတာလေးဖြစ်ပါတယ်ဆိုတော့ခဏလေးပါဆိုတော့ပုံမှန်ဆိုလို့ရှိရင်သူရဲ့ original ပေါ်တဲ့အရာကဘာလဲပေါ့နော်ခဏလေးပြန်စမ်းပေးပါမယ်0ရိုက်လိုက်မယ်ဒါကပုံမှန်ဆက်ကနေပါလာပြီးသား error message ဖြစ်ပါတယ်ဆက်ကနေပုံသေး default ပါလာတဲ့ message က this value doesn't match the data validation ကန့်သက်ချက်နဲ့မကိုက်ညီပါဘူးလို့ပြောပြီးတော့ဒီမှာကြက်ချေကပ်ပုံစံလေးပြထားတယ်ကျွန်မက retry လို့ပြောတဲ့အခါမှာ55လို့ရိုက်လိုက်တယ်အဲဆိုလက်ခံတယ်ဘာကြောင့်မို့လက်ခံလဲတစ်ကနေ100ခြားဆိုရင်သူကလက်ခံမယ် column B ကိုဆက်လက်မှတ်ထားတာဖြစ်တဲ့အတွက် column B တောက်လျှောက်မှာကြိုက်တဲ့နေရာကိုစမ်းပါ100ဆိုရင်ရတယ် okay တက်လည်းရတယ်105ဆိုမရဘူးဟုတ်ပြီနော် so 1 retry လို့ပြောရင်နောက်တစ်ချိန်ပြန်ပြီးတော့ပြန်ရိုက်ခွင့်ရှိတယ်ပေါ့နော်cancel ဆိုရင်ဒီအ cancel ဖြစ်သွားပါမယ်ဟုတ်ပြီနော်ဒါဆိုရင်အဲ့ဒါ message ကိုခဏထားအောင်ဒီမှာကန့်သက်တရားကိုအရင်ပြောပါမယ်ပြောချင်တာကအခုလိုပေါ်လာတဲ့ message လေးတွေမှန်တယ်များကိုလေကိုယ်စိတ်တိုင်းကြဒီလို message တွေဘယ်လိုပေါ်ခြင်းတလဲဆိုတာဖန်တီးလို့ရပါတယ် message ကိစ္စကိုနောက်မှခဏသွားမယ် data validation အရင်လုပ်ကြမယ်နော် so okay အဲဆိုရင်ဒါဒီ whole number နောက်တစ်ခုစမ်းကြည့်မယ်လာသွားမယ်data validation တဲ့ကကျွန်မဒီမှာဆိုရင်ဒီ setting နေရာမှာ any value နေရာမှာdecimal လေးရွေးလိုက်မယ်ပေါ့နော် decimal လေးထိုနည်းလက်ကောင်းမယ် minimum ဘယ်လောက်လဲ maximum ဘယ်လောက်လဲဆိုပြီးမှကန့်သက်ထားလို့ရပါတယ် so okay ကျွန်မကတက်ကနေဒီခါ200လို့ထားလိုက်မယ်ဒါကိုကြိုက်တာကန့်သက်လို့ရတယ်เนาะကန့်သက်လို့ရတဲ့အကြောင်းပြောပြတာဆိုတော့ဒီမှာက decimal လို့ပြောတဲ့အတွက် okay သူက
ဒီမှာဘာလဲဆိုလို့ရှိရင်ဒသမတွေလည်းလက်ခံတယ်ဘာတက်ကနေ100ချာဒသမဖြစ်ရင်ပြီးရောဘယ်နှလုံးမဆိုသူကလက်ခံပါတယ်ဆိုရင်ဒီမှာကျွန်မ200ရိုက်ထားတဲ့အတွက်ကျွန်မ210လို့ရိုက်ကြည့်လိုက်တဲ့အခါမှာလက်မခံပါဘူးဒါဒီdecimal လို့ပြောရင် decimal ကိုလက်ခံရဆိုရင်ဒီဘက်ကိုသွားဆန်းကြည့်မယ်ဟိုဘက်မှာ whole number လို့ပြောထားတဲ့နဲ့ဒသမလက်ခံသလားကြည့်ကြည့်အောင်ဒီမှာက whole number လို့ပြောတဲ့အတွက်ဒသမလက်မခံပါဘူးဒီဘက်ကကျတော့ decimal လို့ပြောထားတဲ့အတွက်ကိန်းပြေကတက်ကနေ200ချဖြစ်ရင်ပြီးရောကိန်းပြေလည်းလက်ခံတယ်ဒသမလည်းလက်ခံပါတယ်ဒါတွေကစမ်းကြည့်အောင်ဆိုရင်နားလဲပါပြီเนาะဒါက whole number ဒါက decimal whole number လို့ပြောရင်တက်ကနေ100လို့ကျွန်မကကန့်သက်ထားတာဖြစ်တဲ့အတွက်သူဒီတက်ကနေ100ချပဲရိုက်ခွင့်ရှိပါတယ်ဟုတ်ပြီเนาะ decimal လို့ပြောတယ် decimal မှာကျွန်မတက်ကနေ200လို့ရေးခဲ့တယ် minimum နဲ့ maximum 1နဲ့200ရေးခဲ့တာဖြစ်တဲ့အတွက်တက်ကနေ200ချဒသမလည်းလက်ခံတယ်ကိန်းပြေလည်းလက်ခံပါတယ်ဟုတ်ပြီเนาะဒါဒီ decimalဆိုတော့နောက်တစ်ခုစမ်းကြည့်အောင် list so list ကိုလည်းဒီထုံနည်းလက်ကောင်းမယ်ဒီလိုပုံစံကြိုက်တဲ့ list ကိုစမ်းလို့ရတယ်ဒီခါကျရင်ကျွန်မဒီလိုလုပ်ကြည့်မယ်မတူအောင်လို့အခုကဘယ်လောက်လဲဒီ file လေးကိုစမ်းကြည့်မယ်ဒီတစ်ခွက်လေးเนาะဒီတစ်ခွက်လေးကိုစမ်းကြည့်မယ် data validation ကိုသွားပြီးတော့ကျွန်မက list ဆိုပြီးမှစမ်းလိုက်list လို့ပြောတဲ့အခါမှာဒီမှာ source ဆိုတာရှိတယ်ဆိုကျွန်မတို့ခါလေးကြည့်ကျွန်မတို့ကဘာလဲဆိုဟိုလေးmale female ရေးလို့ရတာမျိုးလေဆို okay ကျွန်မဒီမှာ MEFA sorry female ကော်မာလေးခံပေးရပါတယ်ကော်မာပြီးရင် MAL မေးပေါ့အဲဆိုနှစ်ခုပေါ့နော်it's okay အာသာထည့်လိုက်အောင် so female male အာသာဆိုကျွန်မ3ခုထည့်လိုက်တယ် so အဲ့ဒီ3ခုတွေ3ခုတည်းကနေပဲရေးချက်ခွင့်ရှိလိုက်မယ်ဒါဒီပါလဲဆိုလို့ရှိရင် list တစ်ခုနဲ့တစ်ခုခြားထဲမှာကော်မာလေးတွေခံပေးရပါတယ်ဒါလေးသတိထားပါ okayအဲဆိုတော့ list ဖြစ်တဲ့အတွက်ဘေးနားလေးမှာပေါ်လာတယ်ဒီမှာကြည့်လိုက်ပါ female ဆိုရင် female male other ဟုတ်ပြီနော်ကြည့်လားဆိုဒီမှာ set တစ်ခုထဲမှာပဲလောက်ထားဖြစ်တဲ့အတွက်ဒီ set တစ်ခုထဲမှာသူဒီ list လို့ပဲရွေးချက်ထားတဲ့စရိုက်ခွင့်မရှိပါဘူးရွေးချက်ခွင့်ပဲရှိပါတယ်ဒါဒီ list နောက်တစ်ခုစမ်းကြည့်မယ်နော်ဒါက define okay ဒီမှာနောက်တစ်ခုစမ်းပြမယ်ဒီတစ်ခါကျရင် data validation ကိုသွားမယ် okay so ဒီမှာက list ကိုစမ်းလိုက်တဲ့အခါကျရင်ဒီမှာ comma bla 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 ဆိုအများကြီးကျွန်မကဒီထဲမှာမလုပ်တော့ဘူးဘာလုပ်မလဲဆိုရင်ကျွန်မကဒီပေလေးမှာပေါ့နော်လွတ်တဲ့နေရာမှာကျွန်မတို့ရဲ့သင်တန်းချောင်းဖြစ်တဲ့အရာကိုခဏလေးနော်သင်တန်းချောင်းဖြစ်တဲ့အရာကိုကျွန်မကဒီမှာရိုက်လိုက်မယ်ပေါ့နော်ကြိုတင်ပြီးရိုက်လိုက်မယ်နော်ဆိုတော့နော်ဆိုရင်ကျွန်မကဒီဘက်ကဒီခါကျကျွန်မဒီမှာဒီဆဲဘယ်နှခွက်လဲဆို5ခွက်ပေါ့နော်ဒီဆဲ5ခွက်လေးကိုကျွန်မဒီမှာလေးခဏလေးကျွန်မကလာလေးချိန်လိုက်မယ်ပေါ့နော်โอเคဆိုတော့ကျွန်မကဒီဆဲ5ခွက်လေးမှာကြတော့ဒီဆဲ5ခွက်လေးကိုကျွန်မဆက်လက်မှတ်လိုက်မယ်မှတ်ပြီးရင်ဘာလုပ်ချင်လဲဆိုရင် data tab ပါ data tab ဘက်က data validation ကိုသွားလိုက်မယ်သွားပြီးရင် list ဆိုတာလေးကိုယူလိုက်ပါမယ်ပုံမှန်ဆိုရင်ဒီကိုရွေးချယ်ခွင့်ရှိတာတွေရွေးချယ်ခွင့်ရစေချင်တာဒီမှန်တများကိုဒီ source ထဲမှာထည့်ပြီးကော်မာလေးတွေခံပေးရတယ်ကျွန်မကဒီလိုမလုပ်တော့ဘူးဒီမှာကြိုရိုက်ထားပြီးတော့မှဒါလေးကိုဒီလိုဆက်လက်မှတ်လိုက်မှာဖြစ်ပါတယ်ဟုတ်ပြီနော် source ကနေနော်ဒီ source ကဒီညလေးနှိမ့်လဲရတယ်မနှိမ့်လဲဒီမှာတစ်ချက်နှိပ်ပြီးတော့ဒီမှာဆက်လက်မှတ်တဲ့ခါမှာဒီရဲ့ source ပေါ့နော် maybe ဒီမှာ2 to 11ဆိုရင်မှဒီမှာဒေါ်လာဆိုင်လေးနေနဲ့ပေါ်ပါလိမ့်မယ်ဆိုတော့ဒီဘေကဒါလေးကိုရွေးချယ်ခွင့်ရှိတယ်ဆိုရင်မှ okay လုပ်လိုက်မယ်ဆိုရင်ဒီမှာဘာဖြစ်မလဲဆိုကျမတို့ကမရိုက်ဆရာမလို့တော့ဘူးသူကbasic တက်တလား okay basic သူတယောက်ကတော့ SCCI တက်တယ် okay ဒီအောက်ဖက်မှာဆင်းလိုက်ပါ SCCI level 1 2တက်တယ် okay ဒီတယောက်ကဘာတက်လဲ 10 days of fit အဲ့လိုမျိုးပေါ့နော်ပြောချင်တာကကိုရွေးချယ်ချင်တာတွေမှန်တယ်များကိုလည်းကြိုတင်ရိုက်ထားပြီးတော့လည်းထည့်လို့ရတယ်အခုလိုမျိုးနဲတဲ့ဟာမျိုး female male တခုခုရွေးချယ်စေချင်တာတွေမှန်တယ်များmaybe ဟိုတိုင်းနဲ့ပြည်နယ်ရေး
ချဲတာတော်၎င်းdepartment ရွေးတာတော်၎င်းဘယ် department ကလည်းဒီဝန်ထမ်းကဘာ course တက်တာလဲအဲ့လိုမျိုးတွေဆိုလို့ရှိရင်ကျမတို့ကခဏခဏမရိုက်ဖဲနဲ့ရှိပြီးသားအရာလေးတွေဘာလို့မှလဲဆိုလို့ရှိရင်ရွေးချယ်ခိုင်းတဲ့အခါကျရင်ဘာကိုသုံးလဲဆိုရင် list ဆိုတာကိုသုံးပါတယ်ဒါဆိုနားလည်ပြီးတော့ထင်ပါတယ်ဒီမှာကျမက9ခုဆက်လက်မှတ်ထားတာဖြစ်တဲ့အတွက်အဲ့ဒီ9ခုမှာအခုဒီဆိုင်ရပိုင်းရလုပ်လို့ရတယ်ဒီကကြတော့ဆက်လက်တစ်ခုလည်းမှတ်ထားတာဖြစ်တဲ့အတွက်ဒီတစ်ခုလေးကိုပဲလုပ်ခွင့်တော့ရှိတယ်ဆိုရင်ဒါက list ပါအဲ့ဆိုနောက်တစ်ခုကျမဒီမှာ date သွားကြအောင်ပြောပြီးပြီနော်တခုတည်းပဲလုပ်ချင်ကန့်တက်ချင်လည်းရတယ်များများကန့်တက်ချင်စဲခွက်တွေအများကြီးကန့်တက်ချင်လည်းရတယ် column တစ်ခုလုံးစမ်းကြည့်လိုက်မယ်ကြိုက်တဲ့ column ဒီ column E ပေါ့နော်ဆိုတော့ဒီမှာက any value နေရာမှာdate ဆိုတာကိုသွားပြီးထိုနည်း၎င်းမဲ့ထိတ်ကဥမာဘယ်ထိတ်ကိုရိုက်စေချင်တာလဲပေါ့နော်ဒီမှာလည်းရှိရနော်ဒီအပေါ်က between ဒါယူလို့ရတယ်ဘယ်ရက်မတိုင်ရဲ့ဘယ်ရက်နောက်ပိုင်းအဲ့လိုကတ်တက်လို့ရတယ်ကျွန်မကဒီမှာမြန်သွားအောင်ဒီလိုလုပ်မယ်August 8လပိုင်းတရက်2023ဒီတလောက်ပဲရိုက်ခွင့်ရှိစေခြင်းနဲ့ဆိုရင်တော့ကျွန်မဒီ8လပိုင်းတရက်ကနေစတယ်8လပိုင်း31အထိဒီမှာထားလိုက်မယ်ပေါ့နော် between လည်းရေးထားတယ် date လည်းရေးထားတယ် okay ဆိုရင်ဒီ date တွေမှာခဏန်းရိုက်လို့မရပါဘူး။ဘာကြောင့်မို့လဲ date တို့ပြောထားတာဖြစ်တဲ့အတွက်ကျွန်မက date ပဲရမယ်။ date တောင်မှ8လပိုင်းကိုထည့်ထားတယ်ကျွန်မမဟုတ်တာကိုထည့်ကြည့်မယ်9လပိုင်း25ရက်နေ့2023ကိုထည့်ကြည့်မယ်မရပါဘူး။ဘာကြောင့်မို့လဲဟိုမှာကန့်တက်ထားတာက8လပိုင်းတစ်လပဲရိုက်ခွင့်ရှိတာဖြစ်တဲ့အတွက်အဲ့ဒီဟာမဟုတ်ရင်လက်ခံမှာမဟုတ်ပါဘူးဆိုတော့ကျွန်မအမှန်ကိုရိုက်လိုက်မယ်။စနေနေ့တော့23โอเคအဲ့ဆိုသူဘာကြောင့်မို့လက်ခံတယ်လဲဆိုရင်8လပိုင်းတရက်ကနေ8လပိုင်း31ရက်နေ့အတွင်းကိုပဲသူလက်ခံပါမယ်လို့ပြောထားတဲ့အတွက်သူလက်ခံတာဖြစ်တယ်ဆိုတော့ဒါဒီ data validation ပါဒီမှာဆိုထိုနည်း၎င်းမှာ time လဲထိုနည်း၎င်းပါပဲဒီမှာစမ်းသပ်လို့ရပါတယ်ကိုကတကယ်လို့ time နဲ့သတ်မှတ်ထားရင်လည်း start time end time ဆိုပြီးမှအချိန်ပဲရိုက်ခွင့်ရှိပါတယ်လို့ကန့်သက်ထားရင်လည်းရပါတယ်1 to 5စမ်းကြည့်မယ်နော်1 to 5 the time you enter for start time is invalid okayတက်ကနေငါဆိုတော့ကျမကခွန်မရပါဘူးဆို5ရပါလိမ့်မယ်3ရပါလိမ့်မယ်1 to 510မိနစ်ကနေ5မိနစ်အတွင်းလို့ကန့်သက်ထားတာဖြစ်တဲ့အတွက်သူကလက်ခံပါလိမ့်မယ်maybe 9မရပါဘူးဟုတ်ပြီနော်ဆိုတော့ time ကိုလည်းကန့်သက်ထားလို့ရပါတယ်နောက်တစ်ခုကကြပါလဲဆို test lunch ပေါ့နော်သူ့ရဲ့စကားလုံးအရှိပေါ့နော် test lunch ဒီမှာစမ်းကြည့်ကြအောင်okay စကားလုံးကဲကျွန်မကဒီမှာကဒီလိုလုပ်မယ်3လုံးတစ်ကနေ okay 5လုံး1 to 5ဆိုတော့ဒီမှာက text line က5လုံး between ထားပါတယ်ဆိုတော့5လုံးပဲကန့်သက်ထားတာဖြစ်တဲ့1 2 3 4 5ရမယ်1 2 3 4 5 6မရဘူး။ဘာကြောင့်မို့လဲဆိုတော့5လုံးပဲကန့်သက်ထားတာဖြစ်တဲ့အတွက်ဖြစ်ပါတယ်။3လုံးလည်းရမယ်2လုံးလည်းရမယ်ဒါဒီ5လုံးဆို5လုံးကျော်လို့မရပါဘူး။ဒါဒီစကားလုံးတွေကိုဘာလို့ရလဲဆိုရင်ကန့်သက်လို့ text length ကိုလည်းကန့်သက်လို့ရတယ်။ဒါဆိုလို့ရှိရင်ပေါ့နော်ကျမတို့ကဒီဆက်ခွက်တွေထဲမှာပုံမှန်ဆိုရင်တော့ any value ပါ any value ဖြစ်တဲ့အတွက်ဒီကန့်သက်ချက်တွေအကုန်လုံးဘာလို့ရလဲဆိုရင်ထည့်လို့ရပါတယ်ဆိုရင်ကျမတို့ဘာကြောင့်မို့စာရိုက်လို့ရလဲဆိုရင်သူက any value ဖြစ်နေလို့ရိုက်လို့ရတာအဲဆိုရိုက်လို့မရတာဘာကြောင့်မို့ရိုက်လို့မရလဲဆိုရင်ကန့်သက်ထားလို့ရိုက်လို့မရတာဖြစ်ပါတယ်ဆိုတော့တော်နေတော့ကကြံခဲ့တဲ့အရာတွေကျမဒီမှာerror ပေါက်လေးတစ်ချက်လောက်မျှဝေပေးပါမယ်ဆိုတော့ကိုကဥပမာဆိုပါစို့ကျမကနိုင်တော့ဒီမှာ whole number လေးကိုပြောတော့ကဒါလေးတစ်ချက်လောက် input message မှာပေါ့နော်ကျမကပေါ့ message လေးပေးချင်တယ်ပေါ့နော် user ကို one you type ဘာပဲရိုက်စေချင်တယ်လေ please type
between I thought that between 1 to 100 นะဆိုရင်ဒါပဲရိုက်ပါပေါ့နော်ဒါက user ကိုဘာလို့လိုက်တယ်လဲဆို input message လေးပေးထားတာဖြစ်ပါတယ်ဆိုတော့အဲ့လိုပေးထားတယ်ဆိုဒီမှာကြည့်လိုက်ပါဒီ column ကိုတစ်ခုလုံးပေးထားတာဖြစ်တဲ့အတွက်ကြိုက်တဲ့ set မှာပေါ်နေမှာ when you type please type between 1 to 100တန်းမရိုက်ခဲ့ပါလို့ပြောထားတယ်ဆိုတော့ကျမတို့က1 to 100မရိုက်ဘူးဆိုရင်မှားပါလိမ့်မယ်1 to ပြောသလို1 to 100ရိုက်ရင်တော့မှန်လိမ့်မယ်ဆိုတော့ဒီလိုမျိုး error message box လေးပေးခြင်းနဲ့ဆိုရင်တော့ input message မှာပေးလို့ရပါတယ်ဟုတ်ပြီနော်ဒါ input message ကတတ်ထားမယ်ကဲနောက်တစ်ခုသွားရအောင်နောက်တစ်ခုကကြားပါလဲဆိုရင်ကျမတို့က error box သွားစမ်းကြည့်မယ်ဆိုတော့ input message ကတော့ user ကို input message အနေနဲ့ကြိုတင်ပေးထားလို့ရတယ်error ကကြပါလဲဆိုရင်ဒီ error နေရာမှာသူ့ရဲ့ error သင်္ကေတ3ခုရှိပါတယ် stop ဆိုတဲ့ cross လေးနဲ့ပြတယ် stop ရဲ့ warning ပေးမလား information ပေးုံတက်ပဲလားပေါ့နော်ဆိုစမ်းကြည့်အောင် stop လို့ပြောတဲ့အခါမှာဥပမာကျွန်မဒီမှာ title မှာ round data လို့ပြောလိုက်တယ်ဒီမှာ stop message soft style လေးရေးထား okay ဒါစမ်းကြည့်ပြီဆိုတော့ဒီမှာ column C ကိုလောက်ထားတယ်ပေါ့နော် column C လောက်ထားတဲ့အခါမှာတစ်ကနေ200ကြား okay ဆိုကျွန်မက230ရိုက်လိုက်ပြီအဲဆိုကြည့်လိုက်တော်နေရလို့ message မဟုတ်တော့ဘူးကိုပြောတဲ့ title message ဒီမှာ round data ဆိုတာလေးပေါ်လာမယ်တွေ့ပါသလားဒီမှာ round data ဒါကိုကသတ်မှတ်လိုက်တယ်ဒီလိုခက်တီတီပဲကိုယ်နာမည်နဲ့ပေးခြင်းလည်းပါဖြစ်တယ်ကိုယ်နာမည်နဲ့ပေးလို့ရဒီမှာစောင်းငိမ့် A ဆိုပေးပြလိုက်လည်းရတယ်ဒါကတော့user နဲ့အဓိပ္ပာယ်ရှိတာပေးရမှာဖြစ်လို့ပါပြောပြတာကကိုကြိုက်တာပေးလို့ရဒါက titleဒီမှာကြတော့ကိုပြောတဲ့ message error message ပေါ့နော်ဒီမှာ please type between 1 to 100လို့ပြောထားတယ်ဒါ style ကကြတော့ဒီ error လေးကိုရေးထားတာဖြစ်တယ်ဒီမှာတော့ဘာပေါ်လာလဲဆိုတော့ retry ရယ် cancel ရယ် retry လို့ပြောရင်နောက်တစ်ချိန်သူ try ခွင့်ရှိတယ်200ရိုက်လိုက်မယ်မှန်သွားတယ်ဟုတ်ပြီနော်ဒါဒီ retry တကယ်လို့ဥမာ error ဖြစ်တဲ့အခါမှာ cancel ဆိုရင်လည်းသူကအဆင်ပြေတယ်တကယ်လို့ဒီနေရာမှာအဲ့ဒီ message မဟုတ်ဘဲနဲ့တစ်ချက်ချင်းကြည့်အောင် data validation သွားပြီး stop မဟုတ်ဘဲနဲ့ warning ဆိုတာလေးတစ်ချက်ချင်းကြည့်အောင် warning stop မဟုတ် warning okay အဲဆိုရင် warning ကကျွန်မတမင်လားအမှားရိုက်ပြမယ်အမှားရိုက်ပြတဲ့အခါကျရင် round data ဒါတော့နေရ title ပဲ please try between လည်းအတူတူပဲဒီအောက်မှာပေါ်လာတဲ့ button တွေကမတူဘူးတော်နေတော့ကဆိုလို့ရှိရင် retry ရယ် cancel ရယ်ဒီမှာ retry yes no cancel ဖြစ်သွားပြီကိုကတကယ်လို့ yes လို့ပြောလိုက်တယ်ဆိုရင်ဒီ number ကြီးက2365လို့ရိုက်ထားတဲ့ number ကြီးကို तू ကလေအမှန်အဖြစ်လက်ခံသွားမှာကြည့်အောင်တွေ့သလားဒါကြီးကအဆင်မပြေဘူးတက်ကနေ200ကြားလဲပြောသေးတယ်2365ကိုလက်ခံမလားလက်ခံမယ်လို့ပြောတဲ့အတွက်ဒါကြီးကမှားတဲ့ data ကြီးကိုလက်ခံတဲ့အနေနဲ့ဖြစ်နေပါတယ်ဆိုတော့ကိုကဥမာ no လို့ပြောလိုက်တယ်ဆိုလို့ရှိရင်နောက်တစ်ချိန်ပြန်ပြီးတော့ try ခွင့်ရှိပါတယ်ဟုတ်ပြီနော်အဲ့မှာ yes ကနည်းနည်း yes နဲ့ပြောတာအဆင်မပြေဘူးမှာ yes ရယ် no ရယ် cancel okay သူ cancel ဖြစ်သွားလိမ့်မယ်ဆိုတော့ဒီမှာ yes ကြီးက data range မဟုတ်တော့လည်းပဲလက်ခံတယ်လို့ဖြစ်နေပါတယ်ဒါဒီဒီနေရာမှာ error alert နေရာမှာ warning ဆိုတဲ့ message ပါတကယ်တော့ပိုကောင်းတာကတော့ stop ကတော့အကောင်းဆုံးပဲမှားရင်လက်မခံဘူးretry ရယ် cancel ရယ်ပဲလုပ်ခွင့်ရှိတယ်ဟုတ်ပြီနော်ဆို information လေးသွားကြည့်အောင်ဆိုလား information လေးက1.3 okay information ဒီလည်းဒီမှာကသူက just information ပေးုံတက်ပါပဲ1.3 okay လို့ပြောလိုက်ရင်လက်ခံတယ်လို့ဖြစ်နေပါတယ်တော်နေတော့ကလို့တူတူပဲဆိုတော့ဒါကြီးကလည်းအဆင်မပြေဘူး1.3 okay လားဆို okay cancel နှစ်ခုပဲရှိတယ်ဆိုတော့ကန့်သက်ချင်တဲ့အခါကျရင်တော့ကောင်းတာကတော့ဘာလဲဆိုလို့ရှိရင် stop ဆိုအကောင်းဆုံးပဲဒါဒီမှားနေရင်လက်မခံဘူးဆိုတော့တခါတည်းသူကretry ရယ် cancel နှစ်ခုလည်းပဲရှိပါတယ်ဒီနေရာမှာ retry ရယ် cancel retry ဆိုနောက်တစ်ချိန်ပြန် try မယ်okay မှားရင်လုံးဝကိုလက်မခံဘူးဆိုတဲ့တိတ်ပဲဆိုတော့ကျွန်မဒီဗီဒီယိုတွေကနေ data တွေကနေ validation နဲ့ပတ်သက်ညှက်ဝေခဲ့တာဖြစ်တယ်ဒီလိုလေးပြန်လုပ်ပေးခဲ့မယ်ဒီလိုမှဆိုပါဆိုကျွန်မကဒီအားလုံးကိုဆက်လက်မှတ်လိုက်မယ်မှတ်ပြီးသူ့ကိုမူလအတိုင်းပဲ original အတိုင်းပြန်ဖြစ်ချင်တယ်ဆိုလို့ရှိရင်တော့ data validation မှာဗာလေးပြန်ထားပေးရမလဲဆို setting ထဲမှာဒီ any value ဆိုတာလေးပြန်ထားပေးပါ setting ထဲမှာ any value ဆိုတာလေးကိုပြန်ထားပေးပါဒါဆိုလို့ရှိရင်တော့အဲ့လိုပြန်ထားလိုက်ရင်ကြိုက်တဲ့နေရာမှာကြိုက်တဲ့ cell ခွက်တွေရိုက်လို့ရပါပြီဟုတ်ပြီနော်ဒါဒီဘာကြောင့်မို့လဲ any value ဖြစ်နေလို့ပါဆိုရင်နှစ်ခုရှိရယ်ကိုရိုက်လို့ရတာကြိုက်တယ်ရိုက်လို့ရတယ်ဆိုတာ any value ဖြစ်နေလို့
ကိုကတကယ်လို့များကိုက Excel မှာသူများရဲ့တင်ထားတဲ့ file တော့၎င်းတရားရောက်ကပို့တဲ့ file တော့၎င်းရိုက်လို့မရဘူးဆိုတာဆိုရင်ကိုခေါင်းထဲမှာဝင်လာရမှဒီအော်ဒီဆဲကွက်တွေထဲမှာ data validation တွေရှိနေတာပါလားဆိုပြီးတော့မှသွားကြည့်လိုက်ပါ data validation လုပ်ထားလို့ကိုကရိုက်ချင်တာရိုက်လို့မရတာဖြစ်ပါတယ်ဆိုတော့ဒါလေးဒီအားလုံးအတွက်အသုံးဝင်မယ်လို့ကျွန်မကယုံကြည်ပါတယ်ဆိုတော့နောက်ထပ်လည်းကျွန်မတည်ထားတတ်ထားတဲ့ပညာလေးတွေဆက်လက်ပြီးတော့မျှဝေပါအောင်မယ်Let me stop now. Thank you.